Noro, Sia Ajib, Sia Pipi, Sia Ne, request who you have a eh? Could have a lie, Mukha, and it's your boss or who are you? Mukhae, Mukhae. ဒီရှင်လေးကိုကုဆောင်းနိုင်ရေးဆက်တာရှင်လေးတပုတ်ဖြစ်ပါတယ်။ဟဲ့မန်။အဲ။ဆရာ။ကျွန်တော်ဘူးကိုင်းမတော့ဘဲနဲ့မတော့ဘဲနဲ့ဆိုတော့ကျွန်တော်မတရားမှုတွေအပေါ်မှာတော်မှုမနေဘဲနဲ့ကျွန်တော်တို့ဘုရားကိုရှင်တိုင်နေတဲ့လူကတော့ကျွန်တော်လေးစားဆုံးလူပဲ။အာမင်။ဒါကျွန်တော်တို့ဒီရှင်လေးကိုကျွန်တော်ရတဲ့လူလည်းအားလုံးဆုံးနေရတော့။